ိုင်ဖက်တယ်မမပပပြပြတေးသေးလေးဖြစ်ရမယ်ဖော်တဘဖြစ်ရမယ်ဘောဖူးဖြစ်ရမယ်ပရီမီယံဆန်ရမယ်ဆိုတဲ့သူတွေအတွက်iPad mini စလေးရှိပါတယ်နောက်ဆုံးထွက်ထားတာပါဒီတပတ်လောက်သုံးရတဲ့အတွေ့အကြုံ experience လေးကိုပြပြချင်တယ်ပြီးတော့ lifestyle မှာဒီ iPad mini စလေးကဘယ်လောက်တောင်မှသုံးဖို့ကောင်းလဲဆိုတာကိုဟနီ review လေးပြပြပေးတာမှာဖြစ်ပါတယ်စိတ်ဝင်စားတယ်ဆိုလို့ရှိရင်တော့အစအနေဆုံးဖြတ်ကြည့်ပါ Let's get started Hello အားလုံးမင်္ဂလာပါဟနီတက်တက်ဖြစ်ပါတယ်ဆိုတော့ iPad mini စသူ့ရဲ့အားသာချက်ကဘာလဲဆိုတော့ပေါ့ပေါ့ပါပါပြပြလေးဖြစ်နေတာဆိုတော့ထွက်ခဲ့တဲ့ညာဒီ iPad ဒီထဲမှာဆိုလို့ရှိရင်သူကအပေါ့ဆုံးအပါဆုံးလေးဆုံးလို့ပြောလို့ရတယ်။အဲဒါကြောင့်မလို့ဟန်ဒီတို့ iPad လဲဝယ်ခြင်းနဲ့ပေါ့ပေါ့ပါပါပြပြလေးကိုမှ minimalist lifestyle ဘက်ကိုသွားခြင်းတဲ့သူတွေဆိုလို့ရှိရင်တော့ဒါလေးကရွေးချယ်စရာဖြစ်လိမ့်မယ်။ဟန်ဒီလက်နေတိုင်းသုံးနေတာဆိုလို့ရှိရင်သူ့ရဲ့ပေါ့ပါမှုသူ့ရဲ့ပြားတာဆိုလို့ရှိရင်ဒီဟိုအိတ်တတိလေးတွေထဲမှာထည့်သွားလို့လွယ်တယ်။ပြီးလို့ရှိရင်ဒီအပြင်သွားပြီးတော့အလုပ်လုပ်ခြင်းတဲ့အခါမှာဆိုလို့ရှိရင်လည်းဒီ iPad လေးကိုတည်ပြီးတော့သွားရတာဆိုလို့ရှိရင်သူ့ရဲ့ Samsung ကြီးကလည်း A15 Bionic chipset ကိုသုံးမိထားတာဖြစ်တဲ့အတွက်ကြောင့်ဟန်ဒီတို့ video editing နေတွေပြီးတော့ photo editing နေတွေဆိုလို့ရှိရင်ဒီမှာလောက်ရတာတော်တော်လေးကိုစိတ်ချမ်းသာဖို့ကောင်းတယ်။ဒီ iPad mini စမှာ display က full view experience ရတယ်ဆိုရယ်အသာချက်ကလည်းဘာလို့လဲဆိုတော့သူ့မှာ touch ID ပါသွားလို့ဖြစ်ပါတယ် touch ID ဒီရဆိုလို့ရှင်ဒီ power button နဲ့တွဲပြီးတော့သုံးမိထားတယ်တော်တော်လေးလည်းမြန်ပါတယ်ကဲ mini ဖြစ်တဲ့အတွက်ကြောင့်လို့သူ့မှာ eye shot ထားတာရှိလားဆိုတော့မရှိပါဘူး iPad Pencil 2 second generation ကိုလည်းဟန်ဒီတို့သုံးလို့ရတယ် support လုပ်ပြီးရယ်အနီဒီမှာပကြီးတွေဆွဲတယ် note တွေမှတ်တဲ့အခါမှာဆိုလို့ရှိရင်လည်းတော်တော်လေးအဆင်ပြေတယ်။ဆိုတော့ဒါလေးက all in one သုံးလို့ရတယ် overall experience overall performance မှာကောင်းတယ်လို့ပြောလို့ရတယ်ဒီ iPad mini 6 လေးမှာ site သေးသွားတဲ့အတွက်ကြောင့်သူ့ရဲ့အားသာချက်ကဟန်ဒီကိုဖုန်းပြောလို့ရတယ်ပေါ့နော်။ဒါလေးနဲ့ဟန်ဒီကို Viber call တွေ Messenger call တွေပြောသုံးလို့ရတယ်။အဲနောက်တစ်ခုက1နဲ့ကင်သုံးလို့အရန်ကိုအဆင်ပြေတယ်။ဆိုတော့1နဲ့ကင်သုံးတဲ့အခါမှာဆိုလို့ရှိရင်ဟန်ဒီကိုအရန်ကြီး4မိနစ်ဘောဟန်ဒီလက်သေးသေးနဲ့တော့တော်တော်လေးကိုသုံးလို့အဆင်ပြေနေတယ်။စာရီပါရိုက်တဲ့အခါမှာဆိုလို့ရှိရင်ရတယ်။ဒါပေမဲ့အားနည်းချက်အနေနဲ့ဘာဖြစ်သွားလဲဆိုတော့သူ့မိုင်းဒီကိုတခါတည်း iPad mini 6နဲ့ကက်ပြီးတော့သုံးလို့ရတဲ့ keyboard တွေမရှိဘူး။တော်တော်လေးတေးရဖြစ်တဲ့အတွက်ကြောင့်အဲ့လို keyboard ရှိတယ်ဆိုလို့ရှင်တော့မစာရရအဆင်ပြေချင်မှပြင်မယ်ဆိုတော့ third party keyboard ကိုတော့တက်တက်ကြီးတွားပြီးဝင်နေရလိမ့်မယ်။ video edit လုပ်တာတွေပုံဆွဲတာတွေကအဆင်ပြေတဲ့ဆုံးလောက်ပဲလို့ဟန်ဒီပြောလို့ရတယ်။တကယ်ကို professional ကြကြ video creator တွေတကယ်ကို pro ကြကြသုံးမယ်ဆိုလို့ရှင်ဒါလေးက size တွေရတယ်တေးရယ်။ပြီးလို့ရှင်ဟန်ဒီကိုပုံဆွဲရတဲ့အခါမှာဆိုလို့ရှင်အားမရအောင်ပေါ့နော်။ပြီးလို့ရှင် video edit လုပ်တဲ့အခါမှာဆိုလို့ရှင်ချေပြီးကြည့်ရတာမျိုးတွေဗာမျိုးတွေဆိုလို့ရှင်သူက size တွေကနည်းနည်းတေးနေတယ်။ multimedia usage ဘက်ကိုဟန်ဒီကိုတွားရအောင်သူမှာ stage speaker တက်ဆင်ပြထားတယ်။ battery life မှာဆိုလို့ရှိရင်လည်းဟန်ဒီသုံးနေရပါတော့။ဒါမှ usage ဆိုလို့ရှိရင်နည်းသုံးရလောက် easy သုံးခံတယ်။ game တွေစက်တိုက်ဆုံးမယ်ဟန်ဒီ video edit တွေစက်တိုက်လုံးမယ်။တစ်ချိန်လုံး internet တွေသုံးမယ်ဆိုလို့ရှိရင်တစ်ရက်ခွဲလောက်တော့သုံးခံတယ်။ iPad ဖြစ်တဲ့အတွက်ကြောင့်မဟုတ်ဘူး camera ဘိုင်းကိုအားလျှော့ထားရရှိလားမရှိပါဘူး။အဓိက selfie camera ဘိုင်း 12 megapixel ကို f2.4 ပိုကောင်းတာ 120 degree ကိုသုံးမိထားတယ်။ဆိုတော့ wide angle lens ကိုသုံးလို့ရတယ်။အဲ့တော့ဟန်ဒီကို selfie camera မှာဆိုလို့ရှိရင်အဓိကအခုနောက်ပိုင်းက selfie camera ပို့ပြီးအသုံးများကြတယ်။ပြီးတော့ video call တွေဘာကြီးပြောလို့ရှိရင်လည်းပို့ပြီးကြည့်လိမ့်နေတယ်။နောက်တစ်ခုက 120 degree ဖြစ်တဲ့အတွက်ကြောင့်မို့ center stage ဆိုတဲ့ဒီသူ feature လေးပါလာတယ်။အဲ့ဒါလေးကဆိုလို့ရှိရင်သူကကိုယ် video call ပြောနေတာအနောက်ကိုတွားလို့ရှိရင်လည်းသူက live ပြီးတော့ပေါ့နော်။ camera live ပြီးတာဖြစ်တယ်။အဲ့ဒါလေးကဆိုလို့ရှိရင်အခုလိုခင်မှာ online လည်းနေလုပ်တဲ့သူတွေ zoom call တွေပြောတဲ့သူတွေ video call တွေပြောတဲ့အခါမှာဆိုလို့ရှိရင်အဆင်ပြေစေ။အနောက်ကင်မရာလည်း 12 megapixel f1.8 နဲ့ 12 megapixel ကဟိုရိုက်ကြည့်ရတဲ့အခါမှာဆိုလို့ရှိရင်အရင်ကြီးပေါ့နော်အဲဒါမှ smartphone ကင်မရာလောက်ကောင်းနေတာကြီးမဟုတ်ပေမဲ့ဟိုအိုင်ပက်လေးကိုကင်ပြီးတော့ဟိုအမတ်တရတပ်ပုံလေးဘာလေးရိုက်မယ်ဆိုလို့ရှိရင်ပြော social media တင်မလို့ထိတော့ quality ကောင်းနေပါတယ်ဟိုအစားပြောသွားတယ် iPad mini ရာဆိုလို့ရှိရင် powerful ဖြစ်တယ် portable ဖြစ်တယ် premium ဆန်တယ်ဆိုတော့ powerful ဖြစ်တယ်ဆိုတဲ့နေရာမှာ A15 bionic chipset ဆိုတော့သူက game တွေဆော့တဲ့အခါမှာဆိုလို့ရှိရင် smooth ဖြစ်ဖြစ်နဲ့ဟန်ဒီ daily usage တွေသုံးတဲ့အခါမှာဆိုလို့ရှိရင်တကယ်ကိုအဆင်ပြေတယ်လုံးဝကို smooth ဖြစ်ပြီးချောနေရပဲ multitasking မိုင်းအတွက်ဆိုလို့ရှိရင်အများကိုအဆင်ပြေတယ်နောက်တစ်ခုကသူက iPad ဖြစ်ပြီးတော့ type C နဲ့လာဖြစ်တဲ့အတွက်ကြောင့်လို့ data transfer လုပ်တဲ့အခါမှာ charging တွေမှာဆိုလို့ရှိရင်အဆင်ပြေသွားလိမ့်မယ်ကဲညကုံချုပ်အနေနဲ့ပြောရမယ်ဆိုလို့ရှိရင် iPad mini 6က minimalist ဖြစ်တဲ့ lifestyle ကိုရည်ကျင်သူတွေအတွက်ရွေးချယ်တင်တယ်နောက်တစ်ခုကဟန်ဒီလိုမျိုး mainly ပေါ့နော် iPad လေးကိုပေါ့ပေါ့ပါပါပြပြလေးနဲ့ကိုယ့်ရဲ့အိတ်ဒီထဲမှာအလွယ်တူထည့်ပြီးတော့ပေါ့ပါတဲ့ live sign ကိုရချင်တဲ့သူတက်ဆလို့ရှင်နေအဆင်ပြေလိမ့်မယ်။ဆိုတော့ထုံးစံတိုင်း Apple ဖြစ်တဲ့အတွက်ကြောင့်လို့သူ့ရဲ့ budget ကလည်းများတယ်။ဈေးကလည်းနည်းနည်းကြီးရင်ဆိုတော့ဝယ်ရမလားမဝယ်ရဘူးလားစဉ်းစားနေတဲ့သူတက်ဆလို့ရှင်နေကတကယ်လိုအပ်မှဝယ်ပါ။ကိုယ့်ရဲ့ budget ကိုတိကျချိန်ပြီးဝယ်ပါ။အဲ့ဒီအရှိမပြောသွားသလိုပဲတကယ်ကို portable ဖြစ်တဲ့ iPad လုံးရချင်တယ်တိတိလေးနဲ့ powerful ဖြစ်တဲ့ iPad ကိုရချင်တယ်ပြီးတော့ premium ဆန်တဲ့ iPad မျိုးရချင်တယ်ဆိုတဲ့သူတွေပဲဒါလေးကိုရွေးချယ်တင်တယ်လို့ပြောချင်ပါတယ်အစနေဆုံးဖြတ်ကြည့်ပြီးရတဲ့အတွက်ကျေးဇူးတင်ပါတယ်ဟန်ဒီကို support လုပ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ YouTube လေးကို subscribe လုပ်ပေးသွားပါဒီ video လေးကိုကြိုက်တယ်ဆိုလို့ရှိရင်လည်း like and share လုပ်ပေးသွားပါနော်အားလုံးပဲတဒါ